ဖွားကသူမရဲ့ကြောက်စိမ့်လက်ကောက်ကိုကျေလောင်တဲ့အတန်နဲ့ရိုက်ခွဲလိုက်တယ်။သူမဟာချက်ချင်းပဲပန်တာနီအဖြစ်ပြောင်းလဲသွားတယ်။ကြက်ရှိနေတဲ့အမျိုးသမီးငယ်တွေလည်းအစုလိုက်အပြုံလိုက်ပြောင်းလဲသွားတယ်။လက်ချောင်းရှင်းအကြီးဆုံးအတော်ကသူမရဲ့ရင်ထိုးကိုဖြုတ်လိုက်တယ်။ဒုတိယအတော်ကသူမရဲ့စပင်တံကိုဆွဲဖြုတ်လိုက်တယ်။တတိယအတော်ကသူမရဲ့နားကပ်ကိုဖြုတ်လိုက်တယ်။အငယ်ဆုံးအတော်ကသူမရဲ့လက်စုပ်ကိုချွတ်လိုက်တယ်။သူတို့အားလုံးဟာရှေးဟောင်းပြီးမော်ဆန်တဲ့မိသားစုကလာတာကြောင့်ပုံစံမျိုးမျိုးနဲ့ပန်တာနီတွေဖြစ်လာကြတယ်။မိသားစုတွေကအမျိုးသမီးတွေအရွယ်ရောက်လာတဲ့အခါသူတို့ဟာတေးဂီတာပန်တာနီတွေဖြစ်ပြောင်းလဲသွားကြတယ်။အဲ့ဒီနေ့မှာယုံနိုးလာပြီးသူမကိုယ်တိုင်လည်းပြောင်းလဲသွားတာကိုတွေ့ရှိလိုက်တယ်။သူမအိမ်မက်မက်နေတယ်လို့ထင်ခဲ့ပေမဲ့သူမရဲ့အမွေးထူထူပါးပြင်းတွေနဲ့ဗိုက်သားတွေကကြောက်စရာကောင်းလောက်အောင်အစ်စ်မှန်တွေဖြစ်နေတယ်။အဲ့ဒီအချိန်မှာပဲအမေကစူညံတန်ကိုကြားပြီးအပြေးလွှားပြေးလာခဲ့တယ်။ရုပ်ကသူ့အမေကိုဒီလိုမမြင်စေချင်လို့အခန်းထဲမှာကြောက်လန့်တကြားပုန်းနေခဲ့တယ်။အဲ့ဒီအချိန်မှာပဲတကားကိုတုံးဖွင့်လိုက်တယ်။သူမရေချိုးကန်ထဲမှာချက်ချင်းပုန်းနေလိုက်တယ်။သူမရဲ့အမေကသူ့သမီးရဲ့ပထမဆုံးရာသီလာခြင်းလို့မှားယွင်းစွာထင်ပြီးချက်ချင်းပဲအမျိုးသမီးလာစဉ်သုံးပစ္စည်းတစ်ထုပ်ကိုထုတ်ယူလိုက်တယ်။သမီးကိုနှစ်သိမ့်ဖို့လုပ်နေတော့မှပဲရုတ်တရက်မီးလောင်နေတဲ့အစားအစာနိုင်ရလိုက်တယ်။မိခင်ကချက်ချင်းပဲလှည့်ပြီးကင်တွေဖြည့်ရှင်းလိုက်တယ်။အဲ့ဒီအချိန်ကိုအခွင့်ကောင်းယူပြီးရုပ်ကသူမရဲ့အိတ်ခမ်းကိုပြန်ပြေးသွားတယ်။သူမကိုသူမနှစ်သိမ့်ပေးနေမိတယ်။ပြီးတော့မျက်လုံးတွေကိုမှိတ်ပြီးခန္ဓာကိုယ်ကိုဖြေလျှော့လိုက်တယ်။ကြောင်နာရွက်တွေကတကယ်ပဲပျောက်သွားတယ်။သူမနောက်ထပ်အသက်ကိုပြင်းပြင်းရှူလိုက်တယ်။အမီးလည်းပျောက်သွားတယ်။ဒါကိုမြင်တော့ဘီးတစ်ချောင်းကိုကောက်ကင်ပြီးအမွေးတွေကိုတတ်လိုက်တယ်။အခုတော့ရုပ်ကဒီပြောင်းလဲမှုကိုသူမရဲ့စိတ်ခံစားမှုတွေကထိန်းချုပ်ထားတယ်ဆိုတာသဘောပေါက်လိုက်တယ်။သူမစိတ်ငြိမ်နေတဲ့၍ပန်တာဝတ်ဝင်အဖြစ်မပြောင်းလဲသွားဘူး။သူမပြန်ဖြေလျှော့ဖို့ကြိုးစားတယ်။တေချာတာပေါ့။သူမလုံးဝပြန်ပြောင်းလဲသွားတယ်။ဒီပုံစံကိုသိလိုက်ရတော့ရုပ်ကရုတ်တရက်အရန်တတိထားလိုက်တယ်